ခုခေတ်လူတွေသိပ္ပံစကားတွေပြောတဲ့အတိုင်းအတာတစ်ခုကအလွန်နှဲပါတယ်မှန်ပါဗျာနော်ဒီကဘာကြီးကိုသူတို့ကဟို4.5 billion လို့ပြောတာဟာသူတို့ခံမှန်းပြီးပြောတဲ့စကားများတာဖြစ်တယ်မှန်ပါဗျာ4.5 billion နဲ့ရှေ့ကြတာကိုသူတို့မသိနိုင်ဘူးခမန်းပြောကြရမယ်ဆိုရင်ဒီကဘာမှာဘုရားငါးစုပွင့်တယ်ဆိုဟုတ်တယ်။ဒါကြောင့်ဗတ္တကဘာလို့ခေါ်တယ်။မှန်ပါဗျာ။ဒါကြောင့်ဘုရားငါးစုပွင့်တယ်လို့ချွတ်တင်ပြီးတော့သိနိုင်တယ်လေလို့ဆိုလို့ရှိရင်ကဘာဥကာလကဘာကြီးပျက်စီးသွားပြီးတဲ့နောက်မှာကဘာကြီးကပြန်ပြီးတော့ရှေပြင်းကြီးကပြန်ဆတယ်။မှန်ပါဗျာ။အာဂတာထဲမှာရှေပေါက်ကြီးတစ်ခုမိုးရီရွာတဲ့အခါမှာရှေပေါက်ကြီးတစ်ခုတည်းဖြစ်လာတယ်အဲ့မှာအပေါ်ကျော်ကတဖြည်းဖြည်းတင်းလာတဲ့အခါကျတော့ဒီကွာမြေကြီးဖြစ်လာတယ်ပေါ့အပူအေးရာသီဥတုကြောင့်ပြောင်းလဲမှုတွေပေါ့နော်မှန်ပါဗျာပြောင်းလဲမှုတွေအဲ့လိုပြောင်းလဲမှုတွေအရေပြင်းကြီးရှိနေတဲ့အချိန်မှာရေရှိရင်ကြာပေါက်တယ်ဆိုတဲ့အတိုင်းပဲကြာဘူးကြီး၅ဘူးပေါ်လာတယ်မှန်ပါဗျာအထိမ့်မှန်အနေနဲ့ပေါ်လာတယ်အဲ့ဒီ၅ဘူးထဲမှာပရိခရာ၈ပါးပါတယ်လို့ဆိုတယ်ဒါဘုရားဘာသာကျမ်းစာအရနော်အဲ့ဒီပြိခရာတွေကိုမြမကြီးတွေပဲအဲ့ဒီအချိန်မှာရှိသေးတယ်လူသားတွေမပေါ်သေးဘူးမှန်ပါဗျာအဲ့မြမကြီးတွေကယူပြီးတော့သူတို့တိမ့်ထားတယ်မှန်ပါဗျာအဲ့လိုတိမ့်ထားပြီးတော့ဒီကဘာကြီးဟာဒီပျက်စီးသွားတဲ့အချိန်ကလည်းပဲအချိန်မောင်းမလောက်ကြရဲဆိုတော့ဘယ်သူမှရေတွက်လို့မရမှန်ပါဗျာပြန်တီဆောင်နေတဲ့အချိန်ကတီဆောင်ပြည်သည့်ထီအောင်မလောက်ကြရဲဆိုတာမရှိဘူးမှန်ပါဗျာအဲ့ဒါတွေကိုကပ္ပဤယံလို့ခေါ်တယ်ပျက်စီးနေတဲ့အချိန်ပိုင်းကိုတံဝဋ္ဌကပ္ပပျက်စီးပြီးသွားတဲ့အချိန်ကိုတံဝဋ္ဌထာယီဒီလိုခေါ်တယ်ပြန်တိဆောက်နေတဲ့အချိန်ကိုဝိဝတ္တပြန်တိဆောက်လို့ဟိုပြည့်စည်သည့်ထီအောင်ဝိဝတ္တထာယီလို့ဒီလိုအတိုင်းတာကြီးအလွန်ကြီးမားတဲ့နှစ်ပေါင်းများစွာကြာတဲ့အတိုင်းတာကြီးတစ်ခုဖြစ်တယ်မှန်ပါဗျာအဲ့ဒီအတိုင်းတာကြီးတွေကိုကျွလွန်ပြီးတဲ့အခါမှာဒီကဘာစာဖြစ်လာတာမှန်ပါဗျာဖြစ်လာသည့်အတွက်ကြောင့်နှစ်တမ်းမုံများစွာရေတွက်လို့မရတော့အောင်ဒုက္ကနနဲ့လက်လမ်းမမိတော့အောင်ကြာပြီးတော့မှဒီကဘာပေါ်မှာလူတွေရဲ့တက်တန်းဟာကဘာဥက္ကလမှာလူတွေရဲ့တက်တန်းဟာအသက်အသင်ခြေလောက်ထိအောင်ရှည်ခဲ့တယ်မှန်ပါဗျာကောင့်တလက်စ်ပေါ့ရေတွက်လို့မရတော့အောင်ကိုယ့်ရဲ့ဒိတ်တော့ဘာကိုမသိနိုင်တော့ရှည်နေရတယ်လို့ပြောအဲ့ဒီကနေပြီးတဖြည်းဖြည်းလူတွေရဲ့စိတ်နေသဘောထားတွေကြောင့်တက်တန်းတွေကပြန်ဆုတ်လာတယ်ပြန်ဆုတ်လာတဲ့အခါမှာ4000တန်းလောက်ထိအသက်တိုးလာပြီဆိုတော့ဒီဆုတ်တယ်ဆိုတာမနေ့ကတနေ့ကလို့မဟုတ်ဘူးနှစ်ပေါင်းများစွာအကြာကြီးမှန်ပါဗျာဆုတ်လာပြီးတော့မှနှစ်4000တန်းမှာလူတွေရဲ့တန်း4000တန်းမှာကကုတ္တနမြတ်စွာဘုရားပွင့်တယ်မှန်ပါဗျာ4000ကနေတဖြည်းဖြည်းဘုရားပွင့်ပြီးတဲ့နောက်ရောကြသွားပြီးဂဏိခိလို့ပေါ့လူတွေဟာအသက်တိုးလာတယ်ထိတဲ့တိုးတဲ့အခိမျိုးရောက်အောင်မယ်လို့ဆိုတယ်မှန်ပါဗျာအားကြောင့်လို့ဆိုရင်လူတွေရဲ့ရှင်နဲ့နှလုံးနဲ့ဆိုးသွမှုတွေများလာ။ရလာတော့လူတွေအတိတဲ့သိချေပြစေချအောင်ပေါ့။လူရဲ့တက်တန်းဟာအလုံးကိုတူတောင်းတဲ့ခင်မျိုးရောက်လာပြီးတဲ့အခါလူတွေကပြန်ပြီးတော့ဟိုလူရဲ့စိတ်တွေကစိတ်ပြောင်းကုန်တယ်။လူတွေအများကြီးသိချေပြစီးသွားတဲ့အခါမှာကျင်နာစိတ်ကလေးတွေပေါ်လာတယ်။မှန်ပါဗျာ။အဲ့ဒီအကျင်နာသနာတဲ့စိတ်ကလေးတွေမေတ္တာစိတ်လေးတွေကြောင့်လူရဲ့အသက်ဟာပြန်ရှည်သွား။မှန်ပါဗျာ။ရှည်ပြီးတဲ့အခါခေါနာမရေမတွက်နိုင်တော့အောင်ကြာညောင်းတဲ့တက်တန်းကိုရပြီးတစ်ခါပြန်ပြီးတော့လူတွေရဲ့တက်တန်းကပြန်ရော့ကြလာအဲ့ဒီပြန်ရော့ကြလာတဲ့ဖရာတဆူနဲ့တဆူချာမှဆိုရင်မြေကြီးကတိယုဇနာကြော်ကြော်လောက်မြင့်တက်သွားတယ်မှန်ပါဗျာတိယုဇနာကြော်ကြော်မြင့်တက်တယ်ဆိုကြတဲ့သူကဒီနှစ်နဲ့ပြောတာမဟုတ်တော့မှန်ပါဗျာမြေကြီးကမြင့်တက်တယ်ဆိုတာခဏခေတ်မှလည်းပဲရှေးဟောင်းပစ္စည်းက do for you ရတာမှန်ပါဗျာမှန်ပါဗျာမှန်ပါဗျာတော့အဲ့မြေကြီးမြင့်တက်သွားတဲ့အခါနောက်မှနောက်ဖရာတဆူပွင့်တာဖရာတဆူတဆူချာဟာအတော်ကိုချာမှန်ပါအဲ့တော့4.5 billion လို့ပြောလို့ပဲရမှာတကဘာလုံးမှန်ပါဖရာတဆူနဲ့တဆူချာကိုပဲနေဦးကြီးချာတာပေါ့မှန်ပါဗျာဒီကဘာမြေကြီးကမပြက်စီးသေးဘူးအဲ့ဒါလို့ပြန်ဆုတ်လာပြီးတဲ့နောက်မှာအနှစ်3000နောက်ရောက်တဲ့အခါမှာကောဏကမနာဖရာပွင့်တယ်အဲ့ဒီဟာလေတခါပြန်ပြီးတော့လူတွေရဲ့အကျင့်စာရိတ္တစိတ်နေသဘောထားတွေပြက်ပြားလာတဲ့အခါနောက်ဆုံးမှာအသက်တန်းနေတို့ပြီးသေးကြီးပြစီးတဲ့အဆင်ရောက်သွားပြီတခါပြန်တက်သွားမယ်တက်ပါဗျာအဲ့လိုတက်လိုက်ဆုတ်လိုက်သက်တန်းဟာဘယ်လောက်ကြလဲဆိုရင်အကြာကြီးပဲပြောရမှာမှန်ပါဗျာအဲ့ဒီကတ်တစ်ခုတင်မယ် 4.5 billion ကကြမှာကမ်းပါမှန်ပါဗျာအဲ့သူတို့လက်လက်မမိပါဘူးဒီဟာတော့နော်အဲ့လိုတက်ကတ်ဆုတ်ကတ်ဖြစ်လာတာအခုလဲဂေါရမဘုရားပွင့်တာ
ဟိုလူတွေရဲ့တရားတန်းမှာပွင့်တာအခုတရားတန်းနေရာတဲ့ပုဂ္ဂိုလ်ကပထမရှားသွားရောအဖြစ်ဖြစ်လူတွေရဲ့တက်တန်းရောကြတာပဲနာရေးကြောင်ညာကြည့်လိုက်ဆိုရင်60 80 50အဲ့လောက်မှအသေးများလာတယ်နောက်ပဲဥယျာဉ်နဲ့ပြောမယ်ဆိုရင်နော်မှန်ပါဗျာလူတွေကသာပြောတာသူ expectancy မှာတက်တန်းဘယ်လောက်ရှိတယ်သူကတော့တက်တန်းတိုးလာတယ်လို့သာပြောတာအမေရိကန်လူတွေလည်းသေနာရေးကြည့်လိုက်80 90ပဲဒါပဲမှန်ပါဗျာပမာပြည်မှာလည်း80 90ပဲမှန်ပါဗျာဒီကမှအရင်တည်းအပြင်ပိုးရှိတဲ့လူပေါ်ကျင်ပေါ်မှာပေါ့နော်သေတာတော့ဒီသေနေပြီပဲမှန်ပါဗျာမှန်ပါအဲ့တော့တက်တန်းကတဖြည်းဖြည်းနောက်စနစ်တန်းဆိုတာထိအောင်ရောက်သွားပြီးတော့လူတွေဟာလူကမျိုးတုံးလောက်အောင်ကိုသေကြကြချက်ချေချမ်းမှာပေါ့တင်ပါဗျာအဲ့ဒီကမှပြန်တက်လာမယ်ပြန်တက်လာပြီးတော့အသက်တန်းဟာအလုံးကိုကြာရှည်ပြီးတော့ခုနကမြေကြီးကဘာမြေကြီးဟာအထက်ကိုတိယုဇနာတိယုဇနာဆိုတာရှစ်မိုင်လို့လည်းပြောတယ်7မိုင်လို့လည်းပြောတယ်ဒါကတော့အယူဆနည်းနည်း꽌တယ်နော်မှန်ပါဗျာအိန္ဒိယမှာဆိုတဲ့ယူဇနာအတွက်နဲ့ပြန်ပြီးတော့အခုကီလိုမီတာနဲ့ပြန်တွဲရင်တော့အထင်ကြီးရအောင်ရလိမ့်မယ်မှန်ပါဗျာတက်ပြီးတော့ပြန်ဆုတ်လာတဲ့အခါမှာလူတွေရဲ့အသက် 8,000 တန်းလောက်မှာနောက်ဖျားပွင့်မှာဒီမှာဗျာဒါစားရည်မှာအလိုအဆိုးတယ်မှန်ပါနော်နောက်ဖျားပွင့်မှာအဲ့လိုတက်ကကြောက်ကချားတွေကအကြာရွေးအဲ့နောက်ဖျားပွင့်ပြီးတဲ့အခါအခုလို့ဆုတ်ပြီးတော့မှဒီကဘာကြီးကမီးလောင်ပျက်စီးတာလည်းဖြစ်မယ်ရေမျောပျက်စီးတာလည်းဖြစ်မယ်အဲ့လိုတစ်ခုတော့ပျက်စီးသွားလေထဲမှာပျက်စီးသွားတာလည်းဖြစ်နိုင်တယ်ပြက်တာတော့ပျက်စီးသွားမှာပေါ့နော်